မြန်မာနိုင်ငံဟာအာဏာရှင်စနစ်အုပ်ချုပ်တဲ့နိုင်ငံကနေပြီးတော့ဖွဲ့စည်းပုံအခြေခံဥပဒေနဲ့အညီအုပ်ချုပ်တဲ့နိုင်ငံပုံစံမျိုးနိုင်ငံရေးကြီးမှုတစ်ကိုမြင်နေရပြီဆိုပြီးတော့မြန်မာသမ္မတဦးသိန်းစိန်ကပြောဆိုသွားပါတယ်။ဒါ့အပြင်ဒီဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးနဲ့ပတ်သက်ပြီးတော့နိုင်ငံရေးအင်အားစုအားလုံးအနေနဲ့တိမ်မွေ့ညင်သာစွာနဲ့ဆောင်ရွက်သွားကြဖို့ဆိုပြီးတော့လည်းသမ္မတဦးသိန်းစိန်ကတိုက်တွန်းသွားပါတယ်။အစိုးရဖွဲ့စည်းခဲ့တာ3နှစ်ပြည့်အထိမ်းအမှတ်အနေနဲ့ဒီ3နှစ်တာကာလအတွင်းအစိုးရကနေပြီးတော့နိုင်ငံရေးစီးပွားရေးလူမှုရေးပြည်ပြောင်းလဲမှုတွေနဲ့ပတ်သက်ပြီးတော့လွှတ်တော်ကိုဒီကနေ့မှာဒီသမ္မတဦးသိန်းစိန်ကနေပြီးတော့လွှတ်တော်မတ်တွေကိုပြောဆိုသွားတာဖြစ်ပါတယ်။နိုင်ငံတော်သမ္မတကြီးကြွားရောက်လာပါပြီခင်ဗျာဒီကနေ့ဒီအချိန်မှာနိုင်ငံနဲ့ပြည်သူအလုံးဂုဏ်ယူဝမ်းမြောက်ဖွယ်ရာကောင်းတဲ့အခြေအနေသစ်တရက်ကိုကျွန်တော်တို့အလုံးဝိုင်းဝန်းဖန်တီးနိုင်ခဲ့ရပြီအမြင်မတူမှုတွေမြန်မာလူ့ဘောင်အဖွဲ့အစည်းမှကြီးမားတဲ့မတူကွဲပြားမှုတွေကိုနိုင်ငံရေးကျင့်စဉ်ဟောင်းတွေကိုအရင်တည်ပြီးတော့ငြိမ်းချမ်းစွာဆွေးနွေးညှိနှိုင်းပုံဖော်တဲ့နိုင်ငံရေးယဉ်ကျေးမှုသစ်တရားကိုကျွန်တော်တို့စတင်နိုင်ခဲ့ပြီဖြစ်ပါတယ်။မြန်မာနိုင်ငံရဲ့အသွင်ကူးပြောင်းရေးလုပ်ငန်းစဉ်ဟာနောက်ကျောင်းပြန်လှည့်သွားမလားဆိုပြီးတော့စောင့်ကြည့်တာတွေခံခဲ့ရတယ်လို့ပဲပြုပြင်ပြောင်းလဲရေးတွေဆောင်ရွက်နေစဉ်အတွင်းမှာမမျှော်လင့်တဲ့စိန်ခေါ်မှုတွေကိုလည်းရင်ဆိုင်ခဲ့ရတယ်ဆိုပြီးတော့သမ္မတဦးသိန်းစိန်ကပြောသွားပါတယ်။ဒါပေမဲ့လည်းဒီပြုပြင်ပြောင်းလဲလမ်းကြောင်းဟာဒီ3နှစ်တာကာလအတွင်းမှာလွဲချော်သွားခဲ့တာမရှိဘဲနဲ့မြန်မာနိုင်ငံဟာဂုဏ်ယူဝင်ကြွားပွဲပြောင်းလဲမှုအခြေအနေကိုရောက်ခဲ့တယ်ဆိုပြီးတော့ပြောပါတယ်။နောက်လက်ရှိမြန်မာနိုင်ငံရေးမှာလှုပ်ခတ်နေတဲ့ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးနဲ့ပတ်သက်လို့တော့နိုင်ငံရေးအကြက်တဲပုံစံဖြစ်မလာအောင်လို့အမျှော်မြင်ကြီးကြီးနဲ့ဆောင်ရွက်သွားကြဖို့ဆိုပြီးတော့တိုက်တွန်းသွားပါတယ်။ဒီလိုပြင်ဆင်ဖို့ဆောင်ရွက်ကြတဲ့နေရာမှာပါဝင်သူများရဲ့အမျှော်မြင်ကြီးမားမှုအတွေ့အကြုံအသိပညာကျွယ်ဝမှုနဲ့စိတ်ရင်းစေတနာမှန်ကန်မှုတို့ကိုအသုံးပြုကတိမ်မွေ့ညွန်သားစွာနဲ့ဆောင်ရွက်သွားကြဖို့တိုက်တွန်းလိုပါတယ်။ဖွဲ့စည်းပုံနဲ့တစ်ဆက်တည်းတမတော်ရဲ့အခမ်းကဏ္ဍကိုပြောဆိုရမှာတော့ဒီမိုကရေစီရင့်ကျက်မှုအပေါ်မှာအခြေခံပြီးတော့နိုင်ငံရေးမှာစစ်တပ်ပါဝင်မှုကိုရှော့ချသွားမှာဖြစ်တယ်ဆိုပြီးတော့ပြောဆိုသွားပါတယ်။ဒီမိုကရေစီအသွင်ကူးပြောင်းရေးမှာတမတော်ရဲ့အခမ်းကဏ္ဍဟာရှိနေရဥပမာဖြစ်ပါတယ်။နိုင်ငံရေးပြဿနာတွေကိုနိုင်ငံရေးနည်းနဲ့ညှိနှိုင်းအဖြေရှာတဲ့သပွဲဝိုင်းတွေမှာလည်းတမတော်ကဆက်လက်ပါဝင်နေဖို့လိုအပ်ဆဲပဲဖြစ်ပါတယ်။တမတော်ရဲ့အခမ်းကဏ္ဍကိုတဖြည်းဖြည်းချင်းလျှော့ချဖို့ပြည်တွင်းငြိမ်းချမ်းရေးတိုးတက်ရရှိလာမှုနဲ့ချိန်ဆဆောင်ရွက်သွားမှုကိုလည်းဒီမိုကရေစီရင့်သန်မှုနဲ့အတူဆောင်ရွက်ကြရမှာဖြစ်ပါတယ်။မေကွန်းထဲမှာတော့ဒီနိုင်ငံရေးကိစ္စအပြင်စီးပွားရေးကိစ္စရပ်တွေကိုလည်းအချိန်တော်ကြီးပေးပြီးတော့ပြောခဲ့ပါတယ်။သုံးနှစ်တာအစိုးရသက်တမ်းအတွင်းမှာစီးပွားရေးပြုပြင်ပြောင်းလဲမှုတွေကြောင့်ယင်းနှိမ့်နှံမှုတွေတိုးတက်လာတာနောက်ဗဟိုဘဏ်စနစ်အပြောင်းလဲကိုလုံနိုင်ခဲ့တာဈေးကွက်ထဲမှာပုဂ္ဂလိကအခမ်းကဏ္ဍမြင့်တက်လာတာတွေကိုပြောဆိုသွားပါတယ်။ဒါ့အပြင်ငြိမ်းချမ်းရေးဆောင်ရွက်မှုအမျိုးသားပညာရေးနဲ့ကျန်းမာရေးဆိုင်ရာအစိုးရပိုင်းကနေပြီးတော့ဆောင်ရွက်ခဲ့တာတွေကိုလည်းပြောဆိုသွားပါတယ်။သမ္မတဦးသိန်းစိန်ရဲ့ဒီပြည်တော်စုလွှတ်တော်မှာမေကွန်းအခုလိုပြောဆိုတာဟာ၃နှစ်အတွင်းမှာဒါဟာဒုတိယအကြိမ်မြောက်ဖြစ်ပါတယ်။ပထမအကြိမ်ကျမ်းသစ္စာဆိုတော့အစိုးရအနေနဲ့ဒီဂတိကဝတ်တွေကိုဦးစားပေးပြီးတော့ပြောဆိုခဲ့တယ်လို့ပဲအခု၃နှစ်မြောက်မေကွန်းမှာတော့အစိုးရရဲ့၃နှစ်အတွင်းဆောင်ရွက်ချက်တွေအောင်မြင်မှုတွေနဲ့ဒီအောင်မြင်မှုဆိုတဲ့သူ့ရဲ့အဆိုတမိုင်းမှတ်တိုင်မှာပါဝင်ဆောင်ရွက်ခဲ့ကြသူတွေကိုကျေးဇူးတင်စကားပြောဆိုတာတွေအဓိကပါတယ်လို့ပြောရမှာပါ။သမ္မတမေကွန်းပြောစင်မှာတော့ဒီအစိုးရအဖွဲ့တာဝန်ရှိသူတွေပြင်ကာကွယ်ရေးဦးစီးချုပ်လည်းတက်ရောက်တာတွေ့ရပါတယ်။နောက်နိုင်ငံတကာတန်တမန်ချို့နဲ့အဖွဲ့အစည်းတွေကလေးလာသူတွေလည်းတက်ရောက်နားထောင်ခဲ့တာတွေ့ရပါတယ်ခင်ဗျာ။